ကိုလိုချင်းမြို့မှာကိုကားကောင်းပြီးကျမ်းမာနေဖို့လိုအပ်တယ်။ဗိုက်တာမင်မလုံလောက်တဲ့ယာရင်နဲ့အားပြည့်မလို့လား။တိတတ်ဖို့ကျမ်းမာစေတဲ့နီးလန်းရှိရလေ။လုံလောက်တဲ့ခွန်အားနဲ့ကိုကန်စွားတွေအတွက်ဗိုက်တာမင် C နဲ့ဗိုက်တာမင် B အုပ်စုအချို့ကျပေါင်းစပ်ပါဝင်လို့နေ့ရက်တိုင်းအတွက်ပိုကျန်းမာစေတဲ့ NFC တရားလွတ်တော်ရှေ့နေများကောင်စီလို့ခေါ်တဲ့ဘားကောင်စီကိုအရက်သားရှေ့နေတွေပါဝင်နိုင်ဖို့အတွက်ရွေးချယ်ပွဲကိုဩဂုတ်လ2ရက်နေ့မှာကျင်းပမှာဖြစ်ပါတယ်။1988ခုနှစ်တက်မတော်ကအာဏာသိမ်းပြီးနောက်ပိုင်းဘားကောင်စီဝင်တွေဟာတက်မတော်ကအသွင်ပြောင်းလာသူတွေပဲဖြစ်နေပါတယ်။အခုလိုဘားကောင်စီရွေးကောက်ပွဲကိုနှစ်ပေါင်း30ကျော်ကြာပြီးမှပြန်လည်ကျင်းပဖြစ်တဲ့အကြောင်းကိုအမျိုးသားဒီမိုကရေစီအဖွဲ့ချုပ်ပါတီအရန်ဘိုအလုံးမှုဆောင်အဖွဲ့ဝင်ဦးကျော်ဟိုးကပြောပါတယ်။ကျွန်တော်တို့လွန်ခဲ့တဲ့34နှစ်တုန်းကတခါလှုပ်တယ်။88လောက်88မတိုင်ခဲ့ရဘူး။ဟို88ဆက်ဆိုးတက်လာတာကကြတော့အဲဒီဘားကောင်စီကိုသူကဥပဒေပြင်ပြီးတော့ရွေးကောက်ပွဲတမဟုတ်တဲ့သူတို့ခန့်ကျင်တဲ့ခန့်ခဲ့တယ်။ဒါကုကျွန်တော်တို့ပြီးခဲ့တဲ့တနေ့ကမှကျွန်တော်စူးစမ်းခဲ့တယ်ဗောဒီဥပဒေကိုပြန်ပြင်တာ။ငွေတိုင်းပြန်ပြောင်းပြန်ပြင်တာ။ပြီးပြီးတော့ကျွန်တော်တို့ဟိုရွေးကောက်ပွဲအနေနဲ့ဆက်သွားပေါ့။ဘားကောင်စီဟာအင်္ဂလိပ်ခေတ်ကလေးကချင်းနေတွေရဲ့အခွင့်အရေးရပိုင်ခွင့်တွေကိုကာကွယ်ပေးသလိုချင်းနေတွေရဲ့ကျင့်ဝတ်သိက္ခာနဲ့ပတ်သက်ပြီးပြည်ပြင်ထိန်းချုပ်ပေးဖို့ဖွဲ့စည်းထားတဲ့အဖွဲ့အစည်းဖြစ်ပါတယ်။ဒါပေမဲ့1988ခုနှစ်နောက်ပိုင်းဘားကောင်စီမှာစစ်တပ်ကအသွင်ပြောင်းလာတဲ့သူတွေဖြစ်လာပြီးဘားကောင်စီရဲ့လုံပိုင်ခွင့်တွေကိုအလွဲသုံးစားလုပ်ခဲ့တယ်လို့တရားလွတ်တော်ရှင်းနေဦးကျင်းမြင့်ကပြောပါဗျာ။အခုဆိုလို့ရှိရင်ရှင်းနေတယောက်ဆန္ဒပြတယ်သို့မဟုတ်အကြောင်းဖြစ်လာဆိုမစစ်စေဘူး။ဒီမစစ်စေဘူးဆိုတာဥပဒေနဲ့အညီဘားကောင်စီဥပဒေနဲ့အညီမစစ်ဖဲနဲ့ဟိုကဟိုနေမော်သူတို့စိတ်ကြိုက်အဖွဲဖွဲလိုက်တယ်ဖွဲစစ်ပြီးတော့ခတ်တမ်းပြီးလိုင်းစင်သိမ့်ပြထားပဲ။အဲ့မို့ရန်ရင်ရက်ပြထားပဲ။အဲ့မို့လုပ်တယ်။အဲ့တော့စနစ်တကျမရှိဘဲနဲ့လောက်တာများလုံးဝပြည့်စည်ပြီးတော့အကြီးချင်းလည်းမရှိဘူးလက်လဲစားတယ်နော်နားမလဲပဲနဲ့အလုပ်နာရီလည်းအများကြီးပဲအဲ့ဓာတွေကိုရှင်းနေကျုပ်ကထိမ့်ပြရမှာဘူးရှင်းနေကျုပ်ကထိမ့်ပြနေတယ်အားလည်းနေနေတယ်ရှင်းနေကျုပ်ကြီးကသူ့လိုလားတဲ့စစ်တပ်ကခန့်ထားတဲ့လူတွေရပဲဆိုတော့သူကလည်းစစ်ဗိုလ်ချုပ်ဆိုတော့ပြီးနေပြီသူတို့ကဘာမှမပြောဘူးအခုလာမဲ့ဘားကောင်စီရွေးကောက်ပွဲမှာလက်ရှိအာဏာရပါတီဖြစ်တဲ့ NLD ပါတီရဲ့ဥပဒေအထောက်အကူပြုအဖွဲ့ဝင်တချို့လည်းဝင်ရောက်ရှင်ပြိုင်မှာဖြစ်ပါတယ်ကျွန်တော်တို့ဝန်ပြန်မဲ့လူတွေကကျွန်တော်တို့ NLD မှာဥပဒေထောက်ကူပြုဖွဲ့ဆိုရရှိတယ်။အဲဥပဒေထောက်ကူဖွဲ့အဖွဲ့မှာပါတဲ့ရှင်းနေကြီးတွေတို့တော့ဝင်ရွေးကြ။ဆိုတော့ကျွန်တော်အားလုံးပါပါရှေ့အောင်ကိုရောရှိတော့။ဘယ်လိုပါလဲဆိုတော့ဥညာဝင်ပါတယ်ကျွန်တော်ပါတယ်။နောက်ပဲဥအောင်တည်ယူပါတယ်။နောက်ဥဖေတင်စတဲ့ဖြစ်ပေါ်ကိုရောက်။ဘားကောင်စီရွေးကောက်ပွဲမှာတနိုင်ငံလုံးမှာရှိတဲ့ရှင်းနေလုံသက်15နှစ်ရှိတဲ့မြေသူမဆိုးဝင်ရောက်ရှင်ပြိုင်ခွင့်ရရှိမှာဖြစ်ပြီးအဲ့ဒီတဲက၁၁ရက်ကိုမဲစနစ်နဲ့ရွေးချယ်မှာဖြစ်ပါတယ်လက်ရှိမှာရှင်းနေတရားကြောဝင်ရောက်ရှင်ပြိုင်ဖို့အဆိုပြုထားတယ်လို့သိရပါတယ်ဘားကောင်စီရွေးကောက်ပွဲမှာရှင်းနေလိုက်စင်ရရှိထားသူတိုင်းမဲပေးခွင့်ရရှိမှာဖြစ်ပြီးရွေးကောက်ပွဲတက်တန်း၅နှစ်တကြိမ်သတ်မှတ်ထားတာဖြစ်ပါတယ်ရွေးကောက်ပွဲမှာအနိုင်ရခဲ့ရင်တရားရေးဝန်ကြီးဌာနပေါပေါလာရေးကြိုးပမ်းမယ်လို့တရားလွတ်တော်ရှင်းနေဦးနေလာကပြောပါတယ်ဆရာရွေးချယ်ခံတရားရေးဝန်ကြီးဌာနပေါ်ထွန်းလာရေးအတွက်ဆရာကျိုးပါမယ်လို့ဆရာတူရဲ့ဒီစားဒါအရွေးချယ်ခံရမှရွေးခံရလို့ချင်တော့ဒီကိစ္စဆရာငုံမူလလုံးလက်ဆက်ကိစ္စဖြစ်နေတဲ့အတွက်ကြောင့်မလို့ဒါကိုဆက်လက်ပြီးတော့ဆောင်ရွက်ဖို့အတွက်ကိုအကြံပြုမယ်ကျိုးပါမယ်အောင်မြင်တာမအောင်မြင်တာကိစ္စတော့ဆရာအခုအရွေးတော်မခံသေးဘူးလေဟုတ်တယ်မလားရွေးခဲ့ခံချင်မှလည်းခံရမှာပေါ့ဆရာမို့လို့ဒီလိုချင်နေမှုကတော့ဆရာပြောရခက်ပါတယ်ဒါပေမဲ့ဆရာအနေနဲ့ဆရာရဲ့ individual personal အနေနဲ့ကတော့ဒီကိစ္စကိုတရားရေးဝန်ကြီးဌာနဖိနှောင်းကိုကျိုးပန်းဆောင်ဖို့ဆရာဟိုညမှန်ပါတယ်လက်ရှိဘားကောင်စီကကောင်စီဝင်15ဦးနဲ့ဖွဲ့စည်းထားတာဖြစ်ပြီးလာမယ့်ရွေးကောက်ပွဲမှာရှင်းနေ17ရက်ကိုပဲရွေးချယ်သွားမှာဖြစ်ပါတယ်ပြည်ထောင်စုရှင်းနေချုပ်ယုံက2ရောက်နဲ့တရားရေးဘက်က2ရောက်ဟာရွေးကောက်ပွဲဝင်စရာမလိုပဲပါဝင်လာမှာဖြစ်ပါတယ်ဒါပေမဲ့ဘားကောင်စီရဲ့ဥက္ကဋ္ဌနေရာကိုတက်မတော်ကအသွင်ပြောင်းလာတဲ့ပြည်ထောင်စုရှင်းနေချုပ်ကပဲတာဝန်ယူရမှာဖြစ်ပါတယ်ဒါကြောင့်နောက်လာမယ့်ရွေးကောက်ပွဲတွေမှာဥက္ကဋ္ဌအပါအဝင်တရားလွှတ်တော်ရှေ့နေ15ရောက်စလုံးကိုရွေးချယ်တင်မြှောက်နိုင်အောင်ဥပဒေတွေဆက်လက်ပြောင်းလဲပြင်ဆင်သွားမယ်လို့တရားလွှတ်တော်ရှေ့နေတွေကပြောဆိုထားပါတယ်ရှင်။